ငြင်းတယ်မလားငြင်းပြောပါတဲ့နော်အဲ့ဒါပြောလို့ရှိရင်တဲ့ပြောလို့ရှိရင်တဲ့ကျွန်တော်တို့ကဓာတွေကိုတာဝန်ယူဖြေရှင်းမှာမယ်ဆိုပြီးတော့ပြောတယ်အစိုးရကပြောတယ်ငြင်းရင်ပြောပါငြင်းတယ်မလားငြင်းပြောပါဘယ်လိုပြောတာအစိုးရကအဲ့ဒီငြင်းတာကိုပြောလို့ရှိရင်အဲ့ဒါကိုကျွန်တော်တို့ကတာဝန်ယူပြီးဖြေရှင်းမယ်တဲ့အစိုးရကပြောတယ်အဲ့ဒီအဲ့ဒီပြောတယ်အစိုးရကဘာတူလဲဆိုတော့ ကျ au, no? say, an, ienne, raine, un, ွန်တော်တို့အင်္ဂလန်စိုးရပြောတာနော်အင်္ဂလန်စိုးရပြောတာပါလို့နော်အင်္ဂလန်စိုးရပြောတာပါအဲ့ဒါဘယ်မှာပြောလဲဆိုတော့ကျွန်တော်တို့ပြည်သူတွေ collective ပြောတာမြင်ပြောတယ်နော် see see subject နော်အဲ့လိုမျိုးသူကပြောတယ်ဆိုတော့ကျွန်တော်တို့အစိုးရတွေဒီလူပဲဖြစ်မယ်လို့ကျွန်တော်ကယုံကြည်ပါတယ်နော်အဲ့တော့ကျွန်တော်တို့မြင်တဲ့အတိုင်းပြောတယ်ပြောတယ်ဆိုတာကဘာကြောင့်ပြောတယ်လဲအကောင်းဆုံးဖြစ်အောင်ပြန်ပြီးတော့ဖြေရှင်းပြီးတော့တက်မှတ်ပြီးတော့ကျွန်တော်တို့ရန်သူကို ဒီတော့ပို့ပြီးတော့တိုက်ကြกันจนออะတော့สไกฟอเรนซีบาริปอลาတယ်ดิปอลาတယ်ပုံမမူကြီးပြီးတော့လဲကျွန်တော်တို့ကဝိဝါဒဓာ ड़ी မကွဲစေချင်သူကလိုအပ်လို့ပေါ်လာတယ်လို့ကျွန်တော်ကယုံကြည်တယ်ယူဆတယ်နောက်တစ်ချက်ကဒီလိုမျိုးအားဖြင့်ကျွန်တော်တို့စူးစိမှုလို့တယ်လို့ကျွန်တော်တို့ယုံကြည်တယ်ဒါအချက်ကိုကျွန်တော်တို့အရင်ကနေပြီးတော့ဗမာနေမြေအုတ်ချွေအဖွဲတွေပေါ်လာမယ်ဗမာလက်နက်ဂျက်ဖွဲတွေစုစုစည်းတွေဖြစ်လာမယ်เนาะအဲ့ဒါ ਈ ဆိုလို့ရှိရင်သိတ်ကောင်းတာပေါ့ကျွန်တော်တို့ကဒါကိုကျွန်တော်တို့ကဟိုကျိုးဆူအောင်မှာပေါ့เนาะ ဆိုတော့ကျွန်တော်ဒီနေ့ပြင်ပြတာဖြစ်ဖြစ်ကျွန်တော် live တွေမှာတကယ်လို့ કોલેજ ချက်ရှိမယ်เนาะ કોલેજ ချက်ရှိမယ်เนาะတချို့ ahari ကကျွန်တော်ရှိမှာတရင်ချက်လက်မရပ်နေတယ်ဆိုရင်ကျွန်တော်လာထောက်ပြเนาะကျွန်တော်တို့အကုန်လုံးဒါအပြက်လံဆွေးနွေးလို့ရတယ်ထောက်ပြလို့ရတယ်เนาะဒီမြေပြင်မှာကတော့ဒီလိုဖြစ်နေတယ်เนาะဒါကတော့ဒီလိုဖြစ်နေတယ်เนาะကျွန်တော်လာပြောပြလို့ရတယ်ဆိုတော့ကျွန်တော်တို့ဒီဒီဒေါ်လာရဲ့အကျိုးစီးပွားအတွက်ကိုပဲကျွန်တော်တို့ပြောဆိုကြမှာမယ် ကျွန်တော်တို့ပြောချင်း thì everything က professional nothing personal အဲ့တော့ကျွန်တော်တို့တော်လည်းအကျုပ်ကိုရှေ့ရှုပြီးတော့ကျွန်တော်တို့ဒါကိုပြောခြင်းဖြစ်သည်ဗောအဲ့တော့ကျွန်တော်တကယ်လို့တင်ပြတဲ့ပုံမှာ okay ဒီနေရာမှာကတော့ဒီလိုလေးနည်းနည်းလွဲပါတယ်ညီပြေမှာဖြစ်နေတာကတော့ဒီလိုပါဒါမှမဟုတ်ရွှေတော့ဒီဟာကတော့ဒီလိုဖြစ်နေပါတယ်ညီပြေအနေသားတွေကိုမသိဘူးလားဆိုပြေပုံစံမျိုးတွေကျွန်တော်ကိုလာပြောပြလို့ရပါတယ်เนาะ နော်အရာခုကျွန်တော်တို့ဒါလေးကိုတော့ကျွန်တော်ပြပြန်ပါတယ်နော်ဆိုတော့ကကျွန်တော်တို့ညီပြန်နေထမှာကတော့အခုလုံးပြီသူကတော့အကောင်မောင်းတာလေးအချိန်အုံပြင်းပြင်းနဲ့ရန်သူတွေကိုကျွန်တော်တို့စော်နေရယ်စော်ရဲ့အခါကျတော့ကျွန်တော်တို့စိုးရင်စော်တူလို့တော့အောင်ပွဲရရတာပဲနော်ကျွန်တော်တို့သာတကယ်လို့ပြနိဇန်ခရဲကနော်2023ဖေဗူလာနေ့အနေခရဲကနော်နော်ကျွန်တော်တို့စစ်ခွေးတွေကကျွန်တော်တို့တပ်ပြခဲ့တိုင်းချိမ့်ခြောက်ခဲ့တိုင်းနော် ကျွန်တော်တို့ကြောက်ခဲ့ကြမှာဆိုရင်နောက်တွန့်ခဲ့ကြမှာဆိုရင်ဒီနေ့ဒီအချိန်မှာဒီဒေါ်လာယေးကြီးကဒီနေသားတိမရောက်ဘူးဒါပြီကျွန်တော်တို့2028ဖေဖော်ဝါရီလတည်းရနေ့ကတည်းကเนาะကျွန်တော်တို့ငွေကြေးတခါရှိရအထောက်ပံ့နဲ့အကူအညီကိုပဲထိုင်ပြီးတော့မျောနေခဲ့ကြမှာဆိုရင်เนาะကျွန်တော်တို့ဒီနေ့ဒီအချိန်ကြီးမရောက်ဘူးเนาะအဲ့တော့ကျွန်တော်တို့လူမျိုးကတိတ်ချဖို့ကောင်းတယ်ကျွန်တော်တို့လူမျိုးဆိုတာကကျွန်တော်တို့မြန်မာပြည်ကပြည်သူတွေကတိတ်ချဖို့ကောင်းတယ် นั่นเต็ด छि บོ་ก็ล่ะကျွန်တော်တို့လူမျိုးတွေကအသေးခံပြီးတော့တိုက်တယ်เนาะအသေးခံပြီးတော့တိုက်တယ်เนาะအသေးခံပြီးတော့တိုက်တယ်ရှိလာနေဖြစ်အောင်လုပ်တယ်ရှိလာနေဖြစ်အောင်လုပ်တယ်အဲ့ဒါကကျွန်တော်တို့ကဘာပေါ်မှာတခြားလူမျိုးတွေတခြားနိုင်ငံတွေနဲ့မတူတဲ့အချက်ကအဲ့ဒါပဲဥပမာဆိုလို့ရှိရင်ကျွန်တော်တို့ညမဘီမာเนาะ ကျွန်တော်တို့အပတ်၁၆ရက်နေ့အသက်၆၀ကျအမျိုးသားများပြည်ပထွက်ခွာခွင့်မပြုဆိုတော့ဥပဒေကိုမထောက်ရအောင်ကျွန်တော်တို့ NGO အစိုးရအနေနဲ့เนาะမထောက်ဘူးเนาะမထောက်ဘူးမထောက်ဘူးဘယ်ပြည်သူကိုမှပြည်ပမထွက်ခွာရလဲလို့မပိတ်ဘူးဒီမိုကရေစီအပြစ်ပေးသားရယ်ခင်ဗျားတို့ထွက်ကြရင်လည်းထွက်เนาะတို့လိုလည်းထွက်တယ်ဒီမိုကရေစီအပြစ်ပေးသားရယ်ခင်ဗျားယူကရိန်းကဇာလန်စကီးရာ လူညက်ကြီးဒီဘဲကြီးကကောင်းတဲ့ဟာကြီးမဟုတ်ဘူးเนาะဒီဘဲကြီးကငညက်ငစိုးဇလန်စကီးကเนาะဥပုပ်မကြောက်လဲဆိုတော့ဇလန်စကီးကသူ့နိုင်ငံမှာเนาะသူ့နိုင်ငံမှာเนาะအသက်60နှစ်နဲ့အသက်60ကျားအမျိုးသားတွေဒီဘားထွက်ခွာခွင့်မပြုဆိုပြီးတော့ထွက်တာမာရှယ်လွန်နဲ့ထွက်တာပြိတာเนาะပြိတာခင်ဗျာ ဒီဘဲကြီးကစိတ်ပုတ်ကြီးဇာရန်စကီးကသူကိုယ်တိုင်လည်းမထွက်ဘူးသူပြည်သူတို့လည်းမထွက်နဲ့ဆိုပြီးတော့ dual လို့ပိတ်ထားလိုက်တာခင်ဗျာကျွန်တော်တို့မြန်မာပြည်ကခေါင်းဆောင်တွေကဒီမိုကရေစီအပြည့်ဝပြီးတယ်เนาะခင်ဗျားတို့လည်းထွက်ချင်ထွက်ကြစားမရှိဘူးเนาะအဲ့လိုပုံစံမျိုးပေါ့ဗျာเนาะဇော်လာကတော့သွားတွေးရတယ်တခါကျွန်တော်တို့မြန်မာပြည်သူတွေကเนาะအများစုပေါ့ဗျာเนาะတချို့ပြပသူလေးဉိုင်းစီးပြီးတော့ဟိုဘယ်နိုင်ငံညာနိုင်ငံတွေကိုသွားတာတော့တမျိုးပေါ့ဗျာ ดาเลตู้อณีดาเนตู้ยอกตอเลยยอกบ่อบะเนาะเค้าบะเจนเราอัฟริกะตู้อเส่เลยบ้ายนอไอ้ไดบีอาตู้ดิแกเค้าบะมาถั่วเน่ซอเลยย่างอถั่วต่าเนาะเนาะมาถั่วเน่ซอเลยย่างอถั่วต่าตู้ไดบีมาอะวีคะมาซูลุเป๋นเลยมาบะถั่วบีอะวีคะเลยเปลี่ยนน่อบะซอว์เนาะเนาะเปลี่ยนน่อบะซอว์ <laughs> ပြန်ချပါလားစီးရီးယားဆိုလဲဗျာအာဆတ်ဗျာပြန်ချပါလားပြန်မချဘူးဗျာနော်စီးရီးယားနိုင်ငံပါတဲ့ဟိုစစ်မှုမထမ်းမနေရဥပဒေတဲ့ဟိုထုတ်တယ်တဲ့ထုတ်တော့တဲ့ကျွန်တော်တို့ကအဲ့ဒါကြားမလို့တဲ့လှုပ်ချင်မှုကမလှုပ်ချလို့ကျွန်တော်တို့ထွက်ပြေးတယ်တဲ့အဲ့ဒါနဲ့စီးရီးယားနိုင်ငံនេះထွက်ပြေးလိုက်တာဘယ်သူရောက်သွားလဲဆိုတော့တောက်ချောက်လက်ပြားသွားဣချက်သွားတူရကီသွားဘူဂေးရီးယားသွားနဲ့နောက်ဆုံးကျတော့လေကြီးစီးပြီးတော့နော်အင်္ဂလန်ကရောက်လာပြီဆိုပါတော့ဗျာ เนาะเอาละမျ no. topic, I said, I ိ spoke spoke said, ု so းပြောကျင်น่ะกะเค้าดีเบ้ ડી อ่ะดีเบ้ ડી อ่ะခင်ဗျပြည့်အောင်မစော်ဘူးจုတ်တို့ကျွန်တော်တို့မြန်မာဗီသူတွေอ่ะမာလာမကြိုက်လာမာလာမာလာမင်းမာလာမာလာဖြစ်အောင်လုံးမကွာဆိုပြီးတော့ပြန်ฉ่ะอ่ะล่ะကျွန်တော်တို့မြန်မာဗီသူတွေခင်ဗျရっしゃအကျောင်းပြောဘုလားနောက်ဆုံးမြန်မာဗီမာရမဘာလဲ Orthodox ခရစ်ယာန်ဖျားเจ้าညီထက်ပြီးတော့တိဆောက်ရမယ်တဲ့ဟုတ်တယ်မလားကျွန်တော်သတင်းဖတ်လိုက်ရတယ်ဘာကြောင့်လဲဆိုတော့ ဟိုပူတေအောင်မှာစစ်မှုမှန်းကျင်လို့ထွက်ပြေးလာတဲ့သူတွေကမြန်မာပြည်မောင်တော်တော်ရောက်နေပြီဆိုတော့ခင်ဗျားဗျာအမေရိကန်တို့အင်္ဂလန်တို့ဆိုဘယ်လောက်ကြီးရောက်နေမှာစဉ်းစားကြည့်တော့ဗောနော်ခင်ဗျားအဲ့ဒီပုံစံတွေလည်းဟိုထွက်ပြေးတာထွက်ပြေးတာနော်ဘယ်လိုထွက်ပြေးသလဲဆိုတော့လီမြန်ကြီးစီးပြီးတော့နော်နော်လီမြန်ကြီးစီးပြီးတော့လီမြန်ကြီးစီးပြီးတော့ဘရာဇီးတို့ဘာတို့အဲ့လိုမျိုးကြီးရှောက်သွားပြီးတော့နောက်ဆုံး जाकर အင်္ဂလန်ရောက်လာအဲ့လိုမျိုး solo จราบ่ะจ๋นบิ้วจินตากเปี่ยนขั่นမချဘူးအမှန်ဆိုလို့ရှိရင်ကြည့်ပါလားပူတင်ကတော့မတရားစစ်မှုထားခိုင်းနေတယ်เนาะပြန်ချပါလားပြန်မချဘူးအဲ့ဒါနဲ့ကျွန်တော်လဲဗျာဟိုရုရှားတည်းယောက်နေပေါ့เนาะအပြည့်မှာကျွန်တော်တို့လဖိဆိုင်ถ่ายနေတယ်ကျွန်တော်တို့ကော်ဖီด์နေနေပေါ့ဗျာစကားပြောသူว่าကျွန်တော်ဟိုဟာပေါ့စနပ်ပြဗီဒီယိုတူလေးပြ အဲ့လေကျွန်တော်ကော်ဖီတောင်းဟားလို့မပါလာလားလို့တမလဲလို့ငါတို့တာကြီးမာလည်းဖြစ်နေခွာလို့ငါကျွန်တော်လည်းဒီလိုပဲပြောတာဗောမပါဘူးတဲ့မပါဘူးတဲ့ငါပိုင်ငါတို့လို့အယိုက်ခံအောင်မဆိုးအဲ့လေကျွန်တော်ပါဗျာတော်တော်ဩလို့နော်အဲ့တော့အဲ့တော့လေတို့တွေလည်းအာနာရှိပူတေအောင်မနေရတာဗောနော်အဲ့တချို့လည်းစိတ်မှုမှန်းကျင်လို့ဆိုပြီးတော့ထွက်ပြေးကြတယ်ဗျာ ခင်ဗျားဗျာတို့ကြည်တော့ရရဲ့6ပေး9ပေးဗလာတွေကြည်တော့လဲစစ်ပတ်တွေဘာတွေပေါ့ဗျာအားအကြီးတွေ ਨੇ ထွက်ပြေးတာဘယ်တော့ကြီးလဲဆိုတော့အမေရိကန်ရောက်တယ်အင်္ဂလန်ရောက်တယ်ဂျမားပြည်တောင်ရောက်တယ်ပေါ့အဲ့တော့ကျွန်တော်အခုယူလာဗျာကျွန်တော်ဂျမားပြည်သူတွေကခင်ဗျားမပြေးဘူးဟေ့သမင်းချမ်းကိုရက်ခတ်စားတယ်စန္တပီသတိချမ်းအောင်ဖြစ်လဲဆက်ပြီးတော့အားတင်းပြီးတော့နေတယ်မအားလောက်အပြုတ်ဖြုတ်မယ်ဆိုပြီးတော့မပြေးဘူးပြီးတာ ငါတို့စော်မယ်ဟေ့ငါတို့ဘလုစော်လို့ရလေပါရိုက်လို့ရရင်ဘာရိုက်မယ်သရွေးထိုးလို့ရရင်သရွေးထိမယ်နော်အဲ့နဲ့ထိုးလို့ရရင်အဲ့နဲ့ထိုးမယ်ဆဲလို့ရရင်ဆဲမယ်ဒီလိုနီးနဲ့ဒီလိုနီးနဲ့ချရပြီကျွန်တော်အဲ့တော့ကျွန်တော်တို့ဒီမြန်မာပြည်သူတွေကျွန်တော်ခေါင်းယူတယ်ခင်ဗျာလက်ပြားဆိုလဲအဲ့လိုပဲဟာအီရန်ကြည်မလားအီရတ်ကြည်မလားအီရန်နိုင်ငံမှာအီရတ်နိုင်ငံမှာတူရကီနိုင်ငံမှာ card လိုမျိုးတွေဆိုတာရှိတယ် card လိုမျိုးတွေရဘုရားတိတ်တနာဘုကောင်းတယ်တနာဘုလဲကောင်းတယ်ဘာလို့ဒီကေလုံးတော့ကျွန်တော်ရှာမရအောင်တင်ငဲစားယူစီရာလဲကောင်းတယ်လို့ကျွန်တော်ပြောရမယ်เนาะ card လိုမျိုးတွေအဲ့ card လိုမျိုးတွေကဘာလဲဆိုတော့အဲ့ card လိုမျိုးတွေကဘာလဲဆိုတော့အီရတ်နိုင်ငံတဲမှာလဲ card လိုမျိုးတွေရှိတယ်စာတန်ဦးစိန်ကအစိတ်ငွေတွေနားအောင်တတ်တယ်လीเนาะ อิร่านနိုင်ငံထဲမှာလည်းကားတူမျိုးတွေရှိတယ်။အာအီရန်ဒီဟိုခုံမင်းကြီးတို့ခါမင်းကြီးတို့နော်တတ်တာကိုခံရတယ်။အဲတခါကျွန်တော်တို့တူရကီနိုင်ငံထဲမှာဆိုလို့ရှိရင်လေဒီမှာတူရကီစစ်တပ်ကတူရကီအစိုးရရဲ့ချိန်မုံးချင်းတွေဖိနေတက်ခိုင်းချင်းတွေကိုခံရတယ်။အဲ့တော့ကျွန်တော်လေ့လာကြည့်တဲ့အခါကျတော့ဒီကားတူမျိုးတွေဒီကဘာပုံမှာနော်နော်ကဘာပုံမှာကဘာပုံမှာ ကျွန်တော်ပြပြမယ်ဗျာလူဦးရေအများဆုံး stateless လူမျိုးလို့ပြောတယ်နော်တိုင်းပြည်မရှိတော့လူမျိုးစုလို့ပြောတယ်ကြည့်လိုက်တော့လေဟုတ်တယ်တို့နေထိုင်ခဲ့တဲ့ area ခင်ဗျစဉ်းစားကြည့်ဗျာ Iran Iraq Turkey ဆိုတဲ့ area ကြီးကအကြီးကြီးပဲလူမျိုးတွေကအဲ့တန်းပေါင်းများစွာရှိတဲ့လူမျိုးဆဲချိမယ်ထင်တယ်အခုချိန်ထိတိုင်းပြည်မရှိဘူးအဲ့တော့ကျွန်တော်တို့ဘာကိုတွေ့ရတယ်လဲဆိုတော့ อีเอรีกาดမျိုးတွေဒီကဘာဘူလဲတို့မဆွဲဆောင်ないတခါသူတို့အချင်းချင်းကြားလဲမှာလဲအကွဲအကွဲအပြေပြေတွေတော်တော်ဖြစ်တယ်อีรั้วมาရှိတဲ့กาดเนี่ยอีรั้วมาရှိတဲ့กาดမเตะတခါอีรั้วနဲ့อีรั้วมาရှိတဲ့กาดเนี่ยเนาะကျွန်တော်တို့ดุระกีมาရှိတဲ့กาดကမเตะအဘာသာကြီးจ๊วต่อລະ गांव လူမျိုးเยอะต่อລະ गांव အများစုကတော့ဘာသာကြီးแท้ไอ้กาดໂຕမျိုးချင်းတူတာဟုတ်တာမเตะ အမအစွဲတွေပေါ်ပါတီတွေနော आ, ်အာကဒီပီကအာကကယူပီကအာဟွာကဒီဟာကနေအဲ့ဒီကတ်မျိုးချင်းတူတူချင်းတောင်မဣရမာရှိတဲ့ကတ်နဲ့ဣရမာရှိတဲ့ကတ်နဲ့ဒူရကီမရှိတဲ့ကတ်ကအားရပြိုင်ငါးသားလေးတရားဝင်အစိုးရဖြစ်ဥမာဆိုလို့ရှိရင်ကျွန်တော်တို့ဣရမာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီကတ်ပါတီကြီးတစ်ခုရှိတယ်အဲ့ဒီတစ်ခုကမတက်မတက်အချင်းချင်းတစ်ယောက်တစ်ယောက်လှုပ်ကြအဲ့တော့ကဘာက ဘဒူကိုဘလိုကိုစားပြမှုဆိုတော့လည်းမဖော်ဆောင်နိုင်။ဒါပြင်တို့ရဲ့အင်အားတွေကတိုင်းပြည်ဘောင်းဆုံးမှာအကွဲအကွဲပြားပြားနေဖြစ်။လူကြီးကိုစေနဲ့ချစ်တဲ့တန်းပေါင်းများစွာသောဒီကတ်တွေမျိုးတွေသည်ဒုတိယကမ္ဘာစစ်ပြီးကလေးကအုပ်ချီပြီးတိုင်းပြည်ကိုမထိထောင်နိုင်ဘူး။เนาะအဲ့ဒါကိုကျွန်တော်တို့တွေ့ရတယ်။ဒါအဲ့တော့ဘလိုဖြစ်လာလဲဆိုတော့ကတ်တွေရဲ့တမိုင်းကြောင်းကလည်းတဖြည်းဖြည်းနဲ့ပြောင်းလာတယ်။ โซรกัปติเยဥဆောင်မှုတွေអូជိုလ်ยีអភ្វែកริกาเบမှာទွားပြီးတော့ឈី zaXR តែឭតែលេស៎អមេរិកាននោះပြင် ਦਿੱ តទៅมาទွားပြီးတော့ឈី zaXR តែគូដែរឭតែបាទចាំដល់នេះបង10កណ្ដាណែឈីឡាតែខាចាំเนาะចាំយើងទាំងង្សាយឺនិយាយបាទអីយ៉ានេះបាភិតឡាតែលេស៎សូឌីកាបမျိုးនេះริกาเนาะမျိုး០បង20 30 40ភិតឡាតែអីឆេមមកခំញ៉ាអ៊ីវិនអូយ៉ាក់គូតុលឡានមកពេញដៃហុតែសេមម៉ោះសា៎ อิราซโซยะกูเปลี่ยนดอลลาร์หมดได้หมดเลยเสิกเหมือนซาวูตุรกีโกได้หมดเลยเสิกเหมือนซาวูชื่อร่อชื่อเด้หลุนเนซุไอ้หลุนเนซุนี่ชื่อเด้หาโกตูรุเยหาโกลนโจทูอะบ้องฉะพี่รอตุรุกะบ่าผิดเลยจนเราจม้ารัวก็ฟิเน่ลุบ่าซูบิรอถั่วบี้ย่าบ่าเดซูบิรอตูรุเลตดัดลมบ่าร่ออูถั่วบี้ย่าบ่าเดซูบิรอตเก๋โกตูรุไดบิเเฆนนี่บิรอถั่วบี้บิรอตุเปียนักงานมาเนาะโคลอมเบียอยู่จ้ะเดคือมือดิเพ็ดละร่ากูตัวตื้อย่า ตั้งป้องเนี่ยก็ตั้วတွေ့อ่ะเลยอะတော့ဘာဖြစ်လဲဆိုတော့တို့ရဲ့တော်လေးကြီးကြီးဒီမအောင်မြင်တော့လို့เนาะအခုခြေကြီးလည်းမအောင်မြင်ဘူးဒါအပြင်ကိုအဲ့ဒီပုံမှာလှဆားလာတဲ့ဟာတွေကိုလည်းကျွန်တော်တို့တော့တွေ့ရတယ်เนาะဆိုတော့တင်ငန်းကယူကြလို့ရှိရင်အဲ့ဒီပုံမှာအများကြီးပဲတခါတို့အချင်းချင်းနေလဲပိုးကွဲပြဲနေတဲ့ခါကျတော့နိုင်ငံတကာကလည်းတို့တို့ကိုကျွန်တော်တို့ sympathize ပေါ့မြာကျွန်တော်တို့ဂရုဏာတတ်မှုတိမ်မဖြစ်တော့တလို့တခါတို့ရရှိတဲ့အထောက်ပံ့ကလည်းဟူနာနည်းနည်းဒီနားနည်းနည်းလဲအဲ့လိုမျိုးပုံစံမျိုးကြီး ချက်လာတယ်။နော်ကျွန်တော်တို့အဲ့ဒါကိုသွားတွေးရတယ် म म ။နော်ဘော့ဒရီရတယ်သွားတွေးရတယ်။သွားတွေးရတဲ့အခါကျတော့ဒါကကျွန်တော်တို့သင်ခန်းစာယူစရာဖြစ်ပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့ကတော့တကယ်ကျွန်တော်တို့တိုက်တွန်းလို့ဆိုကြင်တာကတော့ဒီပြေမပေါ်မှာရှိတဲ့အဖွဲစည်းတွေစုစည်းညီညွတ်မှုတွေလို့တာကိုကျွန်တော်တို့အားပေးတယ်။ဘ ഹു နဲ့လိုကယ်နဲ့ဒေသဆိုင်ရာအဖွဲ့စည်းတွေစုစည်းညီညွတ်မှုကိုအားပေးတယ်။နောက်လက်တွဲဆောင်ဖို့လိုတယ်။ကျွန်တော်တို့တော့လည်းအေးလုံးလုံးဘာလုံးလုံး အမြဲတမ်း theory ရာ theory ပဲ predicate က predicate ပဲ aid predicate မှာ pragmatic ဖြစ်ဖို့လုပ်ရတဲ့အခါမျိုးတွေရှိတာဟုတ်လက်တွေ့အရင်စမ်းလို့လုပ်တယ်။လက်တွေ့ကြဖို့လုပ်တယ်။ညီညီမမဒီလိုဥပမာရှိလားပြောင်းလဲပြင်လဲဖြစ်နိုင်ဖို့လုပ်တယ်။အဲ့မှာဆိုကျွန်တော်တို့လက်တွေ့ရန်ကြတဲ့တခေအောင်စမ်းကိုကျွန်တော်ထပ်ပြီးတော့ပြောခြင်းတယ်။တခေအောင်စမ်းပြီးအသက်30ဆွဆွလေးနဲ့မြန်မာပြည်ကြီးကိုလွတ်လည်ရမှုဥဆောင်တဲ့အချိန်မှာမဟာဗျူဟာတွေကစားတော့တယ်ကဗတ်နိုင်ငံရေးဇက်ခုပေါ်မှာစားတော့တယ် အဲ့ဒီနဲ့အဲ့အချင်းကအဲ့ဒီအည်ထားနဲ့ကစားသွားတာကိုကျွန်တော်တို့တွေ့ရတယ်။နိုင်ငံတခင်အောင်စန်းစီကမ္ဘာတန်းဝင်ခေါင်းဆောင်။အဲ့ဒီကကနီရူးလိုမော်စီဒုံလိုဟိုချီမင်းလိုနော်စုကာနူလိုတကယ့်ကိုကမ္ဘာတန်းဝင်ခေါင်းဆောင်ကြီးဖြစ်ခဲ့တယ်။အဲ့ဒီမှာတို့ကမ္ဘာ Global Politics ကိုလေတကယ့်ကိုယေဂျင်ဂိုက်ကစားနိုင်ခဲ့တာကျွန်တော်တို့တွေ့ရတယ်။